ဒီနေ့ကျွန်တော်တို့ကဒီဥပဒေပုံမှန်တရားနဲ့ဆက်လက်ကြည့်နေပုဂ္ဂတခေချီမောင်ချုံမှုကောင်စီဥက္ကဋ္ဌဝဲလူကကျက်လို့ပြုလုပ်ပြီး2021နဲ့တခိနခိုင်ဒုခိုင်နှစ်တရားသူကြီးဦးဆုံးနိုင်ရဲ့တရားခွင့်မှာဥဒါရှောက်တာဆွဲဆိုထားတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ရုံချင်းမှာကတော့ကျွန်တော်တို့ရှင်းနေဖွဲ့ရနေပြီးရောရုံတော်ဦးဥဒလဲစာတင်ပါတယ်ပြီးတော့အဖအကအသက် 80နှစ်ရှိပြီဖြစ်ပြီးတော့မှဝီချက်နဲ့သွားလာနေရတဲ့အကြောင်းအေးအတွက်ရှိရတဲ့ယောဂါရှိတဲ့အတွက်ကြောင့်အောက်ဆီဂျင်မပြတ်ပေးသွင်းနေရတဲ့အကြောင်းသွေးရောဂါဆီးချိုယောဂါနှလုံးကြီးယောဂါတိုင်းရိုက်ဟော်မုန်းအားနည်းယောဂါဆီးချိုကြီးယောဂါအဲ့ဒီလိုမျိုးယောဂါတွေဝေဒနာတွေခံစားနေရတဲ့အတွက်ကြောင့်ကျန်းမာရေးကုသမှုကိုစဉ်ဆက်မပြတ်ခံယူနေရခြင်းတဲ့အတွက်ကြောင့်လေကုတ်ခွန်တေးရကျွန်တော်တို့
မတို့ရဲ့ရှောက်လဲထားတဲ့ဟာပေါ်မှာတရားသူကြီးရဲ့စင်ကျင်တုံတရားအရာအမိန့်တရားချမှတ်ပေးဖို့ဆိုပြီးတော့ဒီဘက်ကပြန်ပြီးရှောက်ထားပါတယ်ရှင်ဆက်ပြီးတော့ကျမတို့ကမပေးသင့်ဘူးလို့တော့ဥပဒေရရှိရဲ့ဘက်ကဥပဒေနဲ့အညီတရားသူကြီးရဲ့စင်ကျင်တုံတရားအရာအမိန့်တရားချမှတ်ပေးဖို့ပဲရှောက်ထားတာပါအာမခမပေးသင့်ဘူးလို့သူကန့်ွက်တာတော့မရှိပါဘူးရှင်။တန်းရိုက်ဘူးတန်းရိုက်ကဲ။ဟုတ်ကဲ့။နောက်ရုံချင်းမှာတော့ကျွန်တော်တို့ဒီအာမခမပေးသင့်မပေးသင့်နဲ့ပတ်သက်ပြီးတော့မှတရားရုံးတော်ကနေပြီးအမိန့်တရားချမှတ်ပေးမှာဖြစ်ပါတယ်။ထပ်ပြီးတော့မှကျွန်တော်တို့ကဒီပပနဲ့တွေ့ဆုံပြီးတော့မှအမှုနဲ့ပတ်သက်တဲ့ instruction ရယူဖို့ဆိုပြီးတော့မှကျွန်တော်တို့ကထပ်ပြီးလျှောက်ထားပါတယ်။အဲ့ဒီလျှောက်ထားတာနဲ့ပတ်သက်ပြီးတော့နောက်ရုံချင်းမှာသူကလျှောက်လက်ချက်တင်ခိုင်းပါတယ်ရှင်ကျွန်တော်တို့။ဟုတ်ကဲ့။ကျမတို့ထောင်မှာလဲကျမတို့အဲဒီမှာတရားမဆက်ချောက်ထောင်မှာတွေးခွင့်တောင်းတာကိုတွေးခွင့်မပေးပါဘူးဆိုတဲ့အကြောင်းကိုရုံးတော်ကိုလည်းလျှောက်ထားပါတယ်ရှင်အဲ့ဒီအတွက်ကြောင့်ရုံးတော်ကလျှောက်လက်ချက်ပေးပါလျှောက်လက်ချက်ပေးဖို့အတွက်နောက်ထပ်ရုံးချင်းမှာထပ်ပြီးချိန်ဆလိုက်ပါတယ်နောက်ထပ်ကျမတို့ကဆွဆွဲခံရသူနဲ့ပတ်သက်ပြီးတော့အများပြည်သူရှေ့မောက်မှာစစ်ဆေးခံတဲ့အခွင့်အရေးပေးရဖို့လည်းလျှောက်ထားပါတယ်ရှင်အဲ့ဒီလျှောက်ထားချက်နဲ့ပတ်သက်ပြီးတော့မှလည်းနောက်ရုံးချင်းမှာကျမတို့ကိုလျှောက်လက်ချက်တင်ပြဖို့ဆိုပြီးတော့ရုံတော်ကချိန်ဆထားပါတယ်။အဓိကတော့ချက်ကတော့ရုံချင်းကတော့နောက်ရုံချင်းက19ရက်3လ2021ရက်နေ့ဖြစ်ပါတယ်ရှင်။